မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မဒီလက်ဆောင်ကဏ္ဍကိုကျွန်တော်ကျုံဝင်းစော်ထုံးကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဂျွန်လာ15ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့အချင်းပြင်းနဲ့မြစ်တစ်ကလေးမှမင်းမင်းကြောက်ပရောင်မှမောင်ဆန်းထေဦးမိုးကုတ်မှခိုင်စုတန်တရရတပင်ရွာမှဆရာဦးထွန်းနိုင်စစ်တုတ်တရာမြို့နယ်တက်လက်ချင်းရွာမှဖြူဖြူဝင်းခေါ်ဖြူနှင်းဝေနာဂတောင်တန်ပိန်နှယ်ကုန်းရွာမှကိုပါရီမူမော်ရမြိုင်မြို့မှရော့စ်မေရီတီတာအိမ်ရိုက်ကော်မှဗာဂျီနီယာတွတ်တွဲအိမ်တောင်ကြီးမြို့မှစစ်စတဲဂရေစီဝိုင်းမော်မှမမတာဖရန်စစ်စကင်တီလာဆင်အစင်ကိုင်းမှစစ်စေကက်သရင်ကော့မိုင်တို့ပဲဖြစ်ပါတယ်ဆွဲပြီးတော့တောက်ဆိုထားတာကတော့ဒီကနေ့ကျော်လာ15ရက်နေ့မှာမွန်းနေ့ကြက်ရောက်တဲ့မန္တလေးမြို့မှာဂျွန်ပိုပိုရဲ့မွန်းနေ့တွေ့ဆိုပြီးတော့တန်ဝင်းဆက်ဖြည့်ချင်းကြောင့်မှမချချူမာကနေမွေးနေ့ဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ကျော်လာ15ရက်နေ့မှာကြက်ရောက်တဲ့မွန်းနေ့ရှင်များနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ့ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေးရင်ဒေတန်ရှင်ငွေရွယ်တည်ဆူထားတဲ့မိဂုံများဆိုတဲ့ဓမ္မသင်ကိုတင်ဆက်ပေးလိုက်ပါတယ်ပဲစီလေပဲကူလေမာရီကူလုံးပြီးအသက်ရှင်ရှေးဆက်တို့မလဲပဲစီယောပဲတောင်ဆိုင်ပဲလီလောကလူပဲကဲပဲပဲကရက်တီလေ
ဆူတောင်းမြတ်တာမြင်းချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်း၏အတွင်တိုင်ပွဲဝင်ရေကျွေလွဲ့ထွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတည်ချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖျင်းမြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖျင်းအမောင်တဲမှကျင်းလေးရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအတိမြန်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီးနှီးမဖြစ်စေဘဲတနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်ဤသားသမီးများကိုကိုရောဤကောင်းငယ်နိုင်ငံတော်၌လဲခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှင်ထံတပည့်တော်တို့
တောင်းရှောင်အတနာခံကြပါသည်ဖျာအာမင်ဤကိုမွန်မာရူဖျားတရားလှုပ်ခြင်းကလူမြင်ကောင်းအောင်လှုပ်ခြင်းမဟုတ်တဲ့အကြောင်းကိုရရှင်ဒီကနေ့မိတ်ဆွေတွေဖျားတရားလှုပ်ခြင်းရဲ့တစ်ဖက်မှာကျွန်တော်တို့ဘဝကိုဘယ်လိုရှင်သန်ရမလဲဆိုတာကိုကိုရရှင်မိတ်ဆွေတွေဂယုဏထားတယ်ဆိုတာစိတ်ထားကောင်းခြင်းဖြစ်ပါတယ်သို့တော့ justice တရားမျှတခြင်းလို့ပြောတဲ့အခါမှာစိတ်ထားကောင်းရုံထက်အများကြီးပိုတယ်ကို့မှာဂယုဏစိတ်ရှိရင်ကောင်းတယ်ပါရမီတစ်ခုဖြစ်တယ်ဒါပေမဲ့တချို့လူတွေအပေါ်မှာမတရားစွာနဲ့ဆင်းရဲဒုက္ခတွေရောက်နေစီပြီးတော့တချို့လူတွေကမတရားသဖြင့်အခွင့်အရေးတွေရနေစီတဲ့လူမှုရေးစီးပွားရေးနိုင်ငံရေးစနစ်တွေကိုဂယုဏစိတ်ရှိုံဖြင့်မပြောင်းလဲနိုင်မှုဖြစ်တယ်။မျှတတဲ့ကောင်းတဲ့စိတ်နှလုံးသားတွေကိုစီရှိရမှာဖြစ်တယ်လို့တစ်ဖက်မှာလည်းမျှတတဲ့ကောင်းတဲ့မူဝါဒ policy တွေရှိရမှာဖြစ်တယ်။ဒါကြောင့်ဂယုဏတရား charity နဲ့တရားမျှတခြင်း justice ဒီနှစ်ခုကမတူတာကိုကျွန်တော်တို့သိရမှာဖြစ်တယ်။တူးချင်းစီကစိတ်ကောင်းနှလုံးကောင်းရှိချဖို့လိုအပ်တယ်။ဒါပေမဲ့လူမှုရေးစီးပွားရေးနိုင်ငံရေးစနစ်တွေကအစောကကျွန်တော်တို့ဂယုဏစိတ်ဖြင့်ကူညီဖို့ကြိုးစားနေကြတဲ့အရာတွေကိုဖြစ်လာနေစေတဲ့အကြောင်းတရားတွေဖြစ်မနေစေဖို့အဖွဲ့အစည်းအနေနဲ့ကြိုးစားခြင်းကျွန်တော်တို့ရှိရမှာဖြစ်တယ်။စင်ရသားတွေကိုကျွန်တော်တို့တွေအကူအညီပေးရခြင်းအကြောင်းကသူတို့ကလိုအပ်နေလို့မဟုတ်ပါဘူးမှန်တယ်သူတို့ကအကူအညီကိုလိုနေတာဟုတ်တယ်သို့တော့ကျွန်တော်တို့သူတို့ကိုအကူအညီပေးရခြင်းကကျွန်တော်တို့တွေကကျန်းမာတဲ့သူတွေဖြစ်ကြစေဖို့ရန်အတွက်ဖြစ်ပါတယ်ကျွန်တော်တို့တွေကိုယ်တိုင်ကကျန်းမာရေးကောင်းနေစေဖို့လိုအပ်တာကြောင့်စင်ရသားတွေကိုတခုခုအကူအညီပေးဖို့ရန်တမာကျန်းစာကအချင်းချင်းတွင်တင်ထားတာဖြစ်ပါတယ်။ဂယုဏစိတ်ဖြင့်ကူညီခြင်းကပါရမီတစ်ခုဖြစ်တယ်။ဒါပေမဲ့ခရိယန်တယောက်အတွက်ကကူညီခြင်းကပါရမီဖြစ်တာဆိုတာထက်မဖြစ်မနေလုပ်ကိုလုပ်ရမယ့်တာဝန်ဝတ္တရားပို့ပြီးတော့ဖြစ်ပါတယ်။စင်ရသားတွေကိုကူညီခြင်းကမဖြစ်မနေလုပ်ကိုလုပ်ရမယ့်တာဝန်ဖြစ်ပါတယ်။လုပ်ချင်ရင်လုပ်မယ်မလို့ချင်နေလို့ရတဲ့ရွေးလို့ရတဲ့အရာမဟုတ်ပါဘူးကျွန်တော်တို့ပိုင်တဲ့အရာမှန်သမျှကဖျားနဲ့သက်ဆိုင်တဲ့အရာတွေဖြစ်တယ်ကျွန်တော်တို့တကယ်ပိုင်ဆိုင်တဲ့အရာတွေမဟုတ်တဲ့အကြောင်းကိုမိုးစစ်ရဲ့ဥပဒေမှာသွန်သင်ထားပါတယ်ဖျားပြီးတော်မူတဲ့အတိုင်းကျွန်တော်တို့အသုံးပြုလို့ရတယ်ဒါပေမဲ့ကျွန်တော်တို့အကျွင်းမဲ့ပိုင်ဆိုင်တဲ့အရာတွေမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့တွေကစင်ရသားများကိုကူညီခြင်းကိုတောင်းဝတရားဖြစ်ခြင်းထက်ပါရမီတစ်ခုအဖြစ်နဲ့ဒါမြင်နေတတ်ကြပါတယ်။တရားမျှတခြင်းဖြစ်တာကိုထက်ဂယုဏအလို့အဖြစ်ပဲမြင်နေတတ်ကြပါတယ်။စင်ရသားတွေကအကူအညီလိုအပ်နေတာကြောင့်ကျွန်တော်တို့ကအကူအညီပေးဖို့လိုအပ်တာမှန်တယ်။သို့တော့ကျွန်တော်တို့ကသူတို့ကိုမကူညီရင်ကျန်းမာတဲ့သူတွေမဖြစ်နိုင်တာကြောင့်ကျွန်တော်တို့အကူအညီပေးဖို့လိုအပ်ခြင်းဖြစ်ပါတယ်။ဖခင်ကစင်ရသားတွေပုံမှာမျက်နှာသာပေးအချစ်ပိုတာတွေမကပဲနဲ့ဖခင်ကစင်ရသားများ၌ရှိနေတဲ့အကြောင်းကိုရှမာဒေဥ25မှာခရစ်တော်တွင်တင်ထားပါတယ်။စင်ရသားတွေအပေါ်မှာကိုပြုသမျှကဖခင်အပေါ်ပြုမူနေခြင်းဖြစ်တယ်။စင်ရသားများအပေါ်ဘလို့ပြုမူလဲဆိုတာကဖခင်အပေါ်ပြုမူနေခြင်းဖြစ်ပါတယ်။ဒါကိုမတိလိုက်ပါဘူးလို့တရားစီရင်တဲ့နေ့မှာစင်ကြေပေးလို့မရနိုင်ပါဘူး။စင်ရသားတွေစီကနေထောက်ခံချက်စာမပါဘဲနဲ့ဘသူတူတယောက်မျှကောင်းကင်ကိုမရောက်နိုင်ပါဘူး။ဖျားအရှိမမတည့်ရပြီးတော့တရားစီရင်ကိုခံရတဲ့အချိန်မှာဆန်နှုံးကတစ်ခုပဲရှိပါတယ်။အဲ့ဒါကသင်စင်ရသားတွေကိုဗာပီးခဲ့တယ်လေ။စာလောင်နေတဲ့သူကိုကျွေးမွေးခဲ့သလား။ရင်ငတ်နေတဲ့သူကိုရေပီးခဲ့သလား။အဝတ်မရှိတဲ့သူကိုအဝတ်ပေးခဲ့သလား။ဖျားကစင်ရသားတွေပေါ်မှာပိုတဲ့အချစ်နဲ့မျက်နှာသာပြီးချစ်တော်မူတယ်။ဒါကြောင့်ကျွန်တော်တို့တွေကစင်ရသားတွေပေါ်မှာဘလို့ပြုမှုတည်းဆိုတာနဲ့တရားစီရင်မဲ့အကြောင်းကိုပရောဖက်ကြီးတွေကဓမ္မဟောင်းကျမ်းမှာသွန်သင်ခဲ့ကြပါတယ်ပရောဖက်တွေဟောတာကိုလူတွေကအလွယ်တကူလက်မခံခဲ့ကြပါဘူးကိုချင်းတရားကိုဘလောက်ပြင်းပြင်းထန်ထန်ကျင့်တယ်လဲဗ
ဘာသာတရားထုံနှဲနေကိုဘလောက်လိုက်နာတယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့တရားစီရင်ဆုံးဖြတ်ခြင်းခံရမယ်လို့အခိုင်အမာယုံကြည်ထားကြတဲ့အဲ့ဒီခေတ်ကကိုယ့်ကိုယ်ကိုဘုရားတရားရှိသူများအဖြစ်ခံယူထားခဲ့ကြတဲ့သူတွေရဲ့စန့်ကျင်ခြင်းကိုပရောဖက်တွေခံခဲ့ကြရပါတယ်။ညီကောင်မတော်တို့ကျွန်တော်တို့ရဲ့ဘုရားတရားရှိခြင်းကိုဧဝံဂေလိကျမ်းစာမှာတောင်းဆိုတဲ့အတိုင်းရှင်သန်နိုင်ဖို့ကြီးစုတော်ကိုလိုအပ်ပါတယ်။အယောက်စီတိုင်းကိုဘုရားရှင်ဆက်လက်၍အစဉ်ကောင်းချီးပေးပါစေ။မင်္ဂလာပါဒီကနေ့တိရိကဟာအစီအစဉ်တွေကလူငယ်ကဏ္ဍအနေနဲ့အကြံပိုင်းနဲ့ကျောင်းသားလေးယောက်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်။တညမှာတက္ကသိုလ်ကျောင်းသားလေးယောက်ဟာကျောင်းအပြင်ထွက်ပြီးအပျော်ကျူးခဲ့ရကနေအဆောင်ကိုတော်တော်လေးအချိန်နှုန်ပြီးမှပြန်ရောက်ကြတဲ့အပြင်အရင်ရက်တွေကလည်းကြိုတင်ပြင်ဆင်မှုမရှိခဲ့တဲ့အတွေ့နောက်တနေ့မှသူတို့ဖြည့်ဆူရမယ့်လာဘဆံမှုရဲ့အတွေ့အဆင်တင်မဖြစ်ခဲ့ကြပါဘူး။နောက်တနေ့မနေ့မှာမနစ်စာစားကြရင်ねဒီအခက်ခဲကိုဘယ်လိုဖြေရှင်းကြမလဲဆိုပြီးတိုင်ပင်ကြပါတယ်။နောက်ဆုံးအားလုံးသဘောတူဆုံးဖြတ်ခဲ့ကြတာကသူတို့လေးရဟာစီကြီးတွေဆုံးပီနေတဲ့အဝတ်စားတွေဝတ်သွားပြီးတက္ကသိုလ်ကကျောင်းအုပ်ကြီးစီကိုသွားတွေ့ကြပါတယ်။သူတို့တိုင်ပင်ထားတာကတော့ညတုန်းကသူတို့လေးရဟာမင်္ဂလာဆောင်တစ်ခုညစာစားပွဲကိုသွားခဲ့ကြတယ်။ညစာစားပွဲကနေအပြန်သူတို့ငှားစီလာတဲ့တက်စီကဘိန်းပေါက်သွားလို့ဘိန်းနေတာကိုအကူအညီပေးနေရတာနဲ့အဆောင်ပြန်ရောက်ချင်းအရန်နောက်ကျသွားတဲ့အကြောင်းနဲ့ဒီကနေ့ဖြည့်ဆူရမယ့်ဆံမိုးရဲ့အတွက်လည်းပြင်ဆင်ခြင်းမရဖြစ်သွားတာမူခွင့်လွှတ်ပေးဖို့နဲ့ဆံမိုးရဲ့အတွက်တနည်းတပုံစီစဉ်ပေးဖို့တက္ကသိုလ်ကျောင်းအုပ်ကြီးကိုအတနာခံကြမယ်ဆိုတဲ့အကြံနဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်။သူတို့လေးဦးစလုံးဟာသူတို့ရဲ့အကြံဟာတကယ်ကိုပိုင်တဲ့အကြံပဲဆိုပြီးတက္ကသိုလ်ကကျောင်းအုပ်ကြီးစီကိုတွားတွေးခဲ့ကြပါတယ်။သူတို့တိုင်ပင်ထားတဲ့လှုပ်ဆက်အတိုင်းကျောင်းဦးကြီးကိုတင်ပြပြီးလာဘဆံမွဲနဲ့ပတ်သက်လို့တနည်းတပုံစီစဉ်ပေးဖို့ရန်အတွက်တောင်းဆိုခဲ့ကြပါတယ်။ကျောင်းဦးကြီးကလည်းတမိနစ်လောက်စဉ်းစားပြီးတဲ့နောက်မှာ၃ရက်ကြာရင်သူတို့လေးယောက်ကိုတီးတန့်ဆံမွဲစစ်ပေးမယ်လို့ပြောခဲ့ပါတယ်။သူတို့လေးယောက်ဟာကျောင်းဦးကြီးကိုကျေးဇူးတင်စကားပြောပြီးပြန်လာခဲ့ကြပါတယ်။၃ရက်ဆိုတဲ့အချိန်ဟာသူတို့လေးယောက်စလုံးအတွက်ဆံမွဲအတွက်ပြင်ဆင်ဖို့ရန်အတွက်လုံလောက်တဲ့အချိန်ဖြစ်ပါတယ်။၃ရက်မြောက်ပြီးသူတို့လေးယောက်အတွက်တီးတန့်ဆံမွဲစစ်ပေးတဲ့အချိန်ကိုရောက်ရှိလာပါပြီ။သူတို့လေးယောက်ကလည်းဖြည့်ဆူရမယ့်စာတွေကိုကြည်ညက်အောင်လေ့လာပြီးကြပါပြီ။ကျောင်းအုပ်ကြီးကသူတို့လေးယောက်ကိုတီးတန့်ဆံမွဲစစ်ပေးတဲ့အချိန်မှာအတူတူမဖြည့်ခိုင်းမဲနဲ့တယောက်တစ်ခန်းစီဖြည့်ခိုင်းပါတယ်။ပြီးတော့မှသူတို့လေးယောက်ကိုသူညီရဲ့မိကုံးလာတစ်ခုကိုချပေးလိုက်ပါတယ်။အဲ့ဒီမိကုံးလာတွေမှာမိကုံးနှစ်ခုပဲပါတာပါ။မိကုံးနံပါတ်၁ကတော့တင့်ရဲ့နာမည်ဘယ်လိုခေါ်တယ်လဲလို့မေးထားပါတယ်။မီးခွန်းရဲ့ဘေးမှာရေးထားတဲ့ရမတ်ကတော့တမတ်ဖြစ်ပါတယ်။မီးခွန်းနံပါတ်2ကတော့တင်းတို့တက်စီစီးပြီးပြန်လာတဲ့အချိန်မှာတက်စီကားရဲ့ဘယ်ဘိန်းပေါက်သွားတာလဲဆိုတာကိုမှန်ကန်စွာဖြေဆိုပါဆိုတဲ့မီးခွန်းဖြစ်ပါတယ်။မီးခွန်းရဲ့ဘေးမှာရေးထားတဲ့ရမတ်ကတော့69မှတ်ဖြစ်ပါတယ်။မီးခွန်းရဲ့အောက်မှာရွေးချယ်အမှန်ချစ်ဖို့ရန်အတွက်ဘိန်းလေးဘိန်းဖော်ပြထားပါတယ်။နံပါတ်ကကြီးဘယ်ဘက်ရှည်ဘိန်းနံပါတ်ခါကွေညာဘက်ရှည်ဘိန်းနံပါတ်ကငယ်ဘယ်ဘက်နောက်ဘိန်းနောက်ဆုံးတစ်ခုကတော့ညာဘက်နောက်ဘိန်းဖြစ်ပါတယ်။ကဲဒီလိုဆိုရင်ဒီအကြံပိုင်းနဲ့ကျောင်းသားလေးယောက်ဟာအခုပြောပြတဲ့မိခွန်းနှစ်ခုအရာလာဘဆံမိုးရဲ့အောင်းနိုင်ကြီးရှိမယ်လို့ထင်ပါသလား။ကျမတို့တွေဒီဖြစ်ရက်ကလေးကနေတင်ငန်းစာယူတင်တာကတော့ကျမတို့ဟာကိုအချောင်းကိုတည်ပြီးကိုတာဝန်ကိုယူတတ်ကြဖို့လိုအပ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အားလုံးပဲကိုအချောင်းကိုကိုပို့တည်ပြီးတောင်းဝင်ယူတဲ့သူတွေဖြစ်နိုင်ကြပါစေကြောင်းဆုမကောင်းတောင်းပေးလိုက်ရပါတယ်ရှင်။ကျမကတော့ Sister Regina မမှုခိုင်ပါ။ဒီပိုင်းနိုင်ငံ Caritas အဖွဲ့ကြီးဟာရွေးချယ်ခံသမ္မတ Marcos JR ဦးဆောင်တဲ့စီမံခန့်ခွဲရေးအစ်တနဲ့လက်တွဲလှုပ်ဆောင်ပြီးဆိုခြင်းတဲ့ရွေးချယ်ခံသမ္မတအစ်တဖြစ်တဲ့ Ferdinand Marcos JR ဦးဆောင်တဲ့အစိုးရအဖွဲ့နဲ့လက်တွဲလှုပ်ဆောင်သွားမယ်လို့ကက်သလစ်အစ်တတော်လူမှုဖွံ့ဖြိုးရေးကဏ္ဍဖြစ်တဲ့ Philippine Caritas အဖွဲ့ကြီးကမေလ26ရက်နေ့ကပြောကြားလိုက်ပါတယ်။ Philippine နိုင်ငံရဲ့တရားဝင်သမ္မတအဖြစ်ကြီးညာခံခဲ့ရတဲ့ဘုံဘုံမာကုစ်ဂျီအာဂုံပြူပါကြောင့်လည်းထုံစံအတိုင်းပဲကျွန်တော်တို့ဒီအစိုးရနဲ့အတူတကွာလှုပ်ဆောင်ရမယ်အမှုပေါင်းအတ
ိုင်းလက်တွဲလုဆောင်သွားမှာဖြစ်ကြောင်းဖိလစ်ပိုင်ကာရီတက်စ်အဖွဲ့ကြီးမှထုတ်ပြန်ချက်မှာဖော်ပြထားတာပါဖိလစ်ပိုင်ကာရီတက်စ်အနေနဲ့ဖိလစ်ပိုင်နိုင်ငံသားများရဲ့လူကုန်တိုက်ခါနဲ့အခွင့်အရေးကိုလေးစားတန်ဖိုးထားပြီးတမိုင်းကြောင်းနဲ့တရားဥပဒေကိုမျက်နှာတွင်တမရရဲ့စီမံခန့်ခွဲမှုလက်အောက်မှာရှိတဲ့အစီအစဉ်အလုံးအပေါ်တန်ဖိုးလုဆောင်သွားမှာဖြစ်ပြီးအစိုးရအနေနဲ့လူထုအပေါ်တာဝန်ယူမှုတာဝန်ခံမှုပုံမရှိစေရန်လုဆောင်သွားမယ်လို့လည်းပြောကြားခဲ့ပါတယ်တမရနဲ့ရွေးကောက်ခံအရာရှိအရာခံအလုံးတို့ဒီလေသူတို့ရဲ့ရွေးကောက်ပွဲကတိအတိုင်းအကောင့်ထည့်ဖို့မှုရှိစေရန်ကိုလည်းရွေးကောက်ပွဲအလွန်တာဝန်ခံမှုအစီအစဉ်များနဲ့စောင့်ကြပ်သွားမယ်လို့ကြေညာချက်မှာဖော်ပြထားတာပါတမရရဲ့စီမံခန့်ခွဲမှုအပေါ်မှာတရားမျှတမှုရဲ့လက်ညှိုးမှုသူကိုရွေးချယ်တင်မြှောက်ခဲ့တဲ့ပြည်သူတို့ရဲ့စိတ်ဆော်မှုနဲ့မှန်ကန်တဲ့မျိုးချစ်စိတ်ဓာတ်မှာတွန်းအားပေးခြင်းများခံစားရပါမိအကြောင်းကျွန်တို့ဆုတောင်းပေးပါတယ်လို့လည်းဖော်ပြပါရှိပါတယ်မေလာ9ရက်နေ့ကကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲကြီးမှာမာကော့စ်နဲ့ဆာရာဒူတာတေတို့ကိုတမရနဲ့ဒုတမရအဖြစ်အတိအသီးတင်မြှောက်ခံရကြောင်းကိုမေလာ25ရက်နေ့ကအတည်ပြုကြေညာခဲ့တာဖြစ်ပါတယ်မာကော့စ်ဂျီအာဟာအာနာရှင်အဖြစ်ကြော်စောတဲ့ဖိလစ်ပိုင်တမရဟောင်းရဲ့သားဖြစ်ပြီးဒူတာတေဟာအာနာလွဲပြောင်းပေးရတော့မယ်တမရရိုဒရင်ဂိုဒူတာတေရဲ့တမိပြင်ဖြစ်ပါတယ်သူတို့နှစ်ဦးစလုံးဟာဇွန်လ30ရက်နေ့မှာတာဝန်စတင်ထမ်းဆောင်ရန်စီစဉ်ထားတယ်လို့လဲဆိုထားခြင်းကို RBE မှာတင်ပြယူထားပါတယ်ဘဝဆိုတာတရားရှင်ရဲ့လက်ဆောင်ဆိုတာသတိရကြပါစို့လို့ပပဖရန်စစ်မွေချခြင်းတည်းရောမမြို့မှာပြုလုပ်ခဲ့တဲ့သတိထားခြင်းနဲ့ညင်သားစွာဇီဝင်ချွေပေးခြင်းလို့ရက်ကိုဆန့်ကျင်လမ်းလျှောက်ပွဲမှာပါဝင်ခဲ့ကြသူများကိုကျေးဇူးတင်ပါကြောင်းလူလူမျက်မှောက်မှာအန်ဂျယ်လူမြတ်တာသီဆိုပြီးမှပပဖရန်စစ်ကပြောကြားခဲ့ပါတယ်လူဘဝတန်ဖိုးမြင့်တင်ရန်တွေ့ပြီးဆက်ထားကြသူများနဲ့ကုကံကာကွယ်ရမှာတာဝန်ကြည်ပြွန်ခဲ့ကြတဲ့သူတို့ကိုကျွန်ုပ်ကျေးဇူးတင်ပါတယ်လို့ပပဖရန်စစ်ကမိန့်ခဲ့ပြီးဘဝဆိုတာဖျားရှင်ရဲ့လက်ဆောင်ဖြစ်တဲ့အတွက်ကျွန်တို့အထူးအလေးထားရတဲ့ကာကွယ်ဆောင်ရှောက်ရန်ကိုလည်းအခိုင်အမာလက်ညွန်ခဲ့တာဖြစ်ပါတယ်။ယခုကာလမှာဝန်နည်းစွာတွေ့ရှိနေကြရတာကတော့လူတို့ရဲ့စိတ်ဓာတ်ခံယူမှုတွေပြောင်းလဲလာပြီးမိမိတို့ဘဝကိုမိမိပိုင်ပြီးကိုယ်စိတ်ကြိုက်၊မွေးပေးပိုင်ခွင့်နဲ့ဇီဝင်ချွေပိုင်ခွင့်ကိုကိုယ်တိုင်ရွေးချယ်နိုင်တဲ့မိမိလက်တွဲ၌သာရှိတယ်ဆိုတဲ့ခံယူချက်စီတို့ပို့ပြီးဥတီသွားနေကြောင်းပပကထောက်ပြခဲ့ပါတယ်။ဒီနောက်မှာတော့တရုတ်ပြည်မှာရှိတဲ့သာသနာတော်တွေဆုတောင်းပေးကြရတဲ့ထူနီနီလည်းကသူတို့များဖြင့်တင်းမြောက်ခံခဲ့ရတဲ့ယဟန်နာပေါ်လင်းဂျယ်ရီကိုကိုအောက်မီတရိယာချရန်မိကြခဲ့တာပါ။ပေါ်လိုင်းထားသာသနာပြန်ပွားရေးအသင်းဖွဲ့ကြီးကိုလွန်ခဲ့တဲ့နှစ်200ကျော်ကထူထောင်ခဲ့သူပြင်သစ်တာမန်လူဝိကြောင်အမျိုးသမီးတဦးဖြစ်တယ်လို့လည်းဆိုထားခြင်းကိုရုံးရပို့စရင်ရသိရှိရပါတယ်။ကျွန်မစစ်စတေလူစီယာတနအောင်ပါရှင်။We got you near. Hey, hey, hey.
မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားအတံဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြီးပါပြီသောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။